ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေတမယုံကြီးဘော်တွင်စက္ကုနှစ်ရက်၃လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူသောအာတဝတရား၄ပါးဖြုတ်တော်ညာအမှတ်၄တရားတော်ဖြစ်ပြကလေးမြောင်လုံးနေတာဒါကတော့မကသစ္စာပဲတဲ့ဖြစ်ပြကိုခဏခဏမြောင်လုံးနေတာဒီ ဝါမြနေတော့ကြောင့်ငောကသစ္စာဆိုတာဘာဝေတ္တဗကိစ္စဝါမြတဲ့ကိစ္စရှိရမယ်ဆိုတဲ့အတိုင်းဒကာရမတွေကဝေနာလေးပေါ်လာဖြစ်ဖြစ်ရှုလိုက်စိတ်ကလေးပေါ်လာဖြစ်ဖြစ်ရှုလိုက်ဒါဘာဝေတ္တဗကိစ္စလုံနေတာပဲဆိုတာဥက္ကမမှားရတယ်မှန်ပါဗျာဘာဝေတ္တဗကိစ္စဆိုတာဒကာရမတို့ဘာသစ္စာပါလိမ့်ဗျာမှန်ပါဗျာဩော်ဒါဖြင့်ဒကာရမတို့ ကိုယ်စိတ်ကလေးကိုပြန်ပြီးရှုကြစမ်းပါလို့သတိပေးလိုက်တယ်နော်ကိုယ်စိတ်ကိုရှုပါဆိုတာ၄နံပါတ်ဖြစ်တဲ့စိတ်ကို၄နံပါတ်မဂ္ဂတစ္စာနဲ့သာရှု၄နံပါတ်ဖြစ်တဲ့စိတ်ကို၄နံပါတ်နဲ့မရှိဘူးလို့သိလို့ရှိရင်မဂ္ဂတစ္စာဖြစ်တာပဲလို့မှတ်ထားပါမှန်ပါဗျာလောကီမဂ္ဂတစ္စာပေါ့ဗျာမှန်ပါဗျာဘယ်နဲ့ကြောင့်သူလောကီမဂ္ဂတစ္စာလို့ဆိုရပါလိမ့်မလို့ဆိုတော့ဘောဖြစ်
ဒီလိုက်နေတဲ့ဒိဗ္ဗေလေးကခဏခဏသိနေတဲ့တဲ့ဘွားနေတာဆိုတာမှတ်လိုက်ပြီတော့မှန်ပါဗျာဒါကြောင့်ဘွားနေတဲ့ပုဂ္ဂိုလ်ကြတော့ကိုဒကာရမတို့ဖြစ်ပြဆိုပြီးပြဏ္ဏကနေပြီးဟောမရှိဘူးဟောမရှိဘူးလို့သိတာဟာဘွားနေတာမရှိဘူးမရှိဘူးသိတာပါပါလေဘွားနေတာဘွားနေတာအဲ့ဒီဘွားနေမှတ်တဲ့ဒကာရမတွေကခဏကိုယ်ရေဖြစ်ပြ ကိုယ်ကပြလိုက်တာကဘွားနေတာဖြစ်ပြသိနေတာကဘွားနေတာလို့ဆိုတော့ဥက္ကမုံတို့ပတ်တယ်လို့ခဏခဏဘွားနေလိုက်ပေါ့ဗျာမှန်ပါဗျာခဏခဏဘွားနေတဲ့ခါကြလို့ရှိရင်ဘာဖြစ်တဲ့ရောလို့မဲတဲ့ခါကြတော့ဘွားတာကမက်ကသစ္စာတပည့်ကြမှန်ပါဗျာခဏခဏဘွားနေတာမှန်ပါဗျာခဏခဏဘွားနေတာဘာပါလိမ့်မဲတာဖြစ်ပါဗျာဩော်ဒကာဓမ္မတို့ဒါကြောင့် ခင်ဗျားတို့မဲ့ရခြင်းပါတယ်မဲ့ရခြင်းပါတယ်လို့ဆိုတော့ဘွားနေတဲ့ဥစ္စာကိုယ်ရနေတာကိုယ်မသိလို့ကိုယ်ရနေတာကိုယ်မသိလို့ရှင်ရှင်ဖြစ်ဖြစ်ကလေးမြင်တိုင်းမြင်နေမရှိဘူးမရှိဘူးသိမရှိဘူးမရှိဘူးလို့ဘွားများနေတာလေကမဲ့ရနေတဲ့သဘောလေးလို့မှတ်လိုက်စမ်းပါခင်ဗျားရှင်းမလားရှင်းပါပါဒါကြောင့်ဓမ္မတို့မဲ့ရဖို့အရေးကဘွားတဲ့အရေးမှန်ပါဗျာဘယ်နဲ့ဆိုကြပါမဲ့ရဖို့အရေးပါ
bốn giờ gà ra mà đi mà thà lại ba gà để đu cũng như chỉ được bua đi nhá bua đó cô rủ bua này ra đâu chứ đó khăn đã chỉ biết cô bua này rủ bua này khăn đã gà chỉ biết bua ra gà mẹ khăn đã gà bua ra gà ở đây phiền cái đó mà được, khi nào gặp chị bị bỏ ra cái mệt số thì phiền. Đời này mấy ra bà lấy sự là, ở đâu qua này ra liền, mấy phê lụa ông ấy thay lại ba, cứ không muốn chín nắp là. Đấy mấy cái thứ sao, đó là ông sự là, qua nhà này ra mấy cái thứ sao, khu nhà ra về lụa cái đó mà đi, mất thay lại cái. Đấy là mấy cái thứ sao đi, bỏ lúc đó lên. Đã bỏ anh đi rồi, bây giờ rồi, bà mẹ chế dư xí rồi không chả? Bây giờ rồi, có xe kê lê cốp xí bè xíu nê rè, tên nhiều nhân vô rừng áo lê xí bè xíu nê rè. Á xí rơi xoay tên xe kê lê, bây giờ gặp xí bè xíu nê rè. Lăn lê vã yô lúc lê rì xí bè xíu nê rè, xí bì bè đà bè lê xíu nê rè. Ô xíu nê rà gà rà mà rù. Cô khăn gà gì? Chỉ biết để chịu vì cái là người đó khó khăn đã bỏ mà khen để bỏ nết để để chân na ga ba ba đoạn này khó khăn đã gì nết để để chân na ba chiếc đoạn này vấn đề trong ba ba lên lên lúc phun nhiệt cái là mà đi à mấy thuốc khe lụi chi em chứ khó khăn đã mà mấy lúc chỉ biết người này nói chả được bỏ chỉ biết người này đâu khả được bỏ chế biến vị cá là nề ra đam ya sim ya nề ra nát đạt được không? Đa lên những vị cá là nề ro,
ပါရစီနှစ်သက်စီခင်တယ်ရမရှိပါလားလို့ဆိုတော့ဘွားတာဘွားနေလာရနှစ်သက်ခင်တယ်တဲ့တဏှာဒကာရမတို့တခါတော့ပွားသွားတယ်ဘွားတာနဲ့ဘာဖြစ်သွားလဲပွားသွားတယ်တဏှာပွားပွားသွားတယ်ဘွားတာနဲ့ဘာဖြစ်သွားလဲပွားသွားတယ်ဩော်ဒါဖြင့်ဒကာရမတို့ပွားတာပွားပြီနော်ပွားတာပွားပြီဘဝခင်တယ်တဲ့ကိုယ်ဘဝခင်တယ်တဲ့ငကူက ဘုရားလူ့ဘဝနတ်ဘဝမဟုတ်ပါဘူးအနိစ္စခန္ဓာကအနိစ္စပါဒုက္ခပါအနတ္တပါလို့ဘုရားလည်းတော့မြင်မလားဘူးမြင်လားတော့ငါခန္ဓာဟုတ်သေးရဲ့မဟုတ်တော့အနိစ္စဒုက္ခအနတ္တတွေဖြစ်နေတော့ငါကဘယ်လိုမှသူးမကြီးပါစေနဲ့လို့ကိုယ်ခန္ဓာကြီးချင်းနေတာမှန်ပါဗျာအဲ့ဒီခန္ဓာတဲ့တဏှာတွေကပါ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 သွားတော့တယ်ဆိုတာမဂ္ဂသစ္စာနဲ့ဘွားနေလို့ကိလေသာကုန်တာလို့မှတ်လိုက်စမ်းပါမှန်
Tuvarin orada kardeşlerim kumya çiğre basit var. Mensup da şeyler ala, bu ayın da ya bir çok var. Bu ayın da ya bir çok var. Gör ya ramar ya dilek de şey. O maga desa de kure. Şimdiye bu buanı yani, tamuriya desa ala, tuha pera go, maga desa ga pera go, sure pera kesa dil. Vara kaisa shiro, pere kaisa aluru bido. Vara kaisa shiro, pere kaisa aluru bido are, sure debe, shiandwa bari. Uwan ya ja. Alam ya ramari, chachya tritha bari nele, emana mago bari aluku ve, naru jaya, naya, vara jiva, no? Vara jiva, varaing varaing, khanda kendwere dana bhafya dwara. Jara Bhava Mara Bhakti Matina. Chukwa. Again, Garamari, Brisha Mura Jira, Tana Ubaraham. Gang, hold on. Hold on, Shireka. Tana Bhagara, Tana Chukwara, Shira, Ubaran Lari. Ubaran Malara, Kango. Oh, Gang Shalishin, Garamari, Kama Bhavishya, Zadi, Sara, Marana, Lamala. Oh, the Bhavishya. Then I got and can they show Vidigala Sadiza Marana, Sabin Valley Malelu. Get a garamari for me and Mele Shin, Pien. Make up this up of here. Come on, one of you up. Make up this up, Boala Janet, Garamari, then I buy a randy, Pioxa. Buy a randy, Pioxa. The real Lily Devali. Make up this, I love it. มาอุกมะมะกะเทศะตะคูเด้มะกะเทศะตะคูเด้พระองค์เจ้าธรรมะนี่ก็ဖြစ်ๆเจ้าบิริกาลานี่ดาเนี่ยขันธ์ขึ้นด้วยเด้ตมุริยะขันธ์นี้ขันธ์ว่าไม่ใช่หรอกเว้ยเว้ยนิสสะทุกข์อนัตตาก็ใช่หรอกเด้อนิสสะทุกข์อนัตตาก็ใช่หรอกเด้ตีบิริกาลานี่တော့ขันธ์ขึ้นด้วยแต่หน้าก็ลุ้ยๆลุ้ยๆมัดดันเนี่ยเว้ยตัวบาๆป้ายากันนี่เปี่ยวตัว ဘုရားမြတ်ပြောင်းလုပ်ပါလေမေတ္တာပါဘုရားမေတ္တာဆရာကလည်းဘယ်နဲ့များသူလုပ်လို့ဘယ်လိုလုပ်လဲလို့ဒါဒီပါရတာပြောက်ပါလေမလို့ဆိုဦးလာပြီဘွားနေလို့ဘယ်လိုဆိုကြပါလဲဘုရားဖြစ်ပြလာတိုင်းလာတိုင်းဘွားနေလို့လို့ဘုန်းကြီးတရားဓမ္မတွေကလေးလေးစားစားမှတ်လိုက်ရှင်းမလို့ဖြစ်ပြလာတိုင်းလာတိုင်းလေးလေးစားစားဘွားရင်ဘာဖြစ်မလဲ ကြောက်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 
ကတနာဥပါရံကံတိတေမလာရဲ့တွေ့နောက်ကံတာဇာတိဒုက္ခသရာဒုက္ခဗျာတိဒုက္ခမရဏဒုက္ခဆိုရဲခန္ဓာ7ဒီလာကြပါမလားမလာပါဘူးဗျာဘယ်နဲ့ကြောင့်မလာပါလိမ့်မလဲလို့လက်တွေကရှာလိုက်တော့ဥမဇ္ဇပိသံနဲ့ပွားနေလို့ဗျာဘယ်လိုဖြေကြပါမလဲမလာပါဘူးဗျာမဇ္ဇပိသံနဲ့ပွားနေလို့ဖြစ်ပြခန္ဓာကိုယ်တို့မှာဖြစ်ပြတဲ့ ဝေဒနာလေးတွေဖြစ်ဖြစ်စိတ်ကလေးတွေဖြစ်ဖြစ်ယုတ်ကလေးတွေဖြစ်ဖြစ်ပြည့်စင်တာပြည့်ပြည့်တိုင်းပြည့်တိုင်းကိုပြည့်ပြီးပြည့်ပြီးမရှိဘူးမရှိဘူးသာသိအောင်လုပ်နေစမ်းပါတပည့်ကြားအဲ့ဒီသိအောင်လုပ်နေတဲ့အလုပ်ဒီမဂ္ဂသစ္စာကြီးပွားတဲ့အလုပ်မှန်ပါဗျာမဂ္ဂသစ္စာကြီးပွားတဲ့အလုပ်ဆိုတော့ဥက္ကမံကောင်းကောင်းရှင်းသွားပြန်ပါဗျာဘုရုပေါ်မှာပွားနေအောင်ဆိုတော့အ
မနေဘူးလားဘွားနေရင်မတန်နဲ့ဒကာရမတို့ငါကခန်းငါခန္ဓာထင်းနေလို့တဏှာရှိတာကိုဘုရားဥဒ္ဒိဋ္ဌိဒုက္ခအနတ္တလို့ပွားပြီးကြလာနေတော့အိဋ္ဌိဒုက္ခအနတ္တသာပွားရင်မတက်နဲ့မြင်နေတော့ငါခန္ဓာဆိုတဲ့ဒိဋ္ဌိတွေတဏှာတွေရှိသေးလားရှိပါဘူးဗျာဒီဒိဋ္ဌိတဏှာမရှိအောင်လည်းဘုရားလောက်တာပါလိမ့်မလဲလို့စဉ်းစားပါဦးမက္ကတ္တပါဘုရားဒါဖြင့်ဘုရားတို့ကမောင်းနေနေကြရပြန်မက္ကတ္တသစ္စာကသမုဒယသစ္စာကိုပယ်တယ်ဆိုတော့အော်ပွားရင်ပယ်သွားတာကိုမှန်ပါဗျာကလေးဆွေကြပါဘွာရင်ပယ်သွားတာမှတ်လိုက်ကြစမ်းရှင်းမလားဘယ်လိုများပယ်သွားပါလဲဘွာရင်ပယ်သွားတာဆိုတာဓမ္မတွေသေချာရှင်းတာပါဩဒါဖြင့်အာရမဓမ္မတွေမပွားရင်ခန္ဓာခင်တဲ့ကိလေသာပါပါလည်းမပါဘူးပျောက်လည်းမပျောက်ဘူးဘွာရင်ဖြင့်ပျောက်လည်းမပျောက်ဘူးရှင်းတော့ပါမယ်နောက်ကြတော့ရည်ရပါမယ်နောက်ကြတော့ပြောက်သွားမယ်ပြောက်သွားတော့တဏှာပြောက်တော့ဥက္ကမောင်တို့ဥပါရဏတွေဆက်လိုက်ကြပါတဏှာပြောက်တော့ဥပါရဏပြောက်ပါဥပါရဏပြောက်တော့ကာမဘဝပြောက်ကံပြောက်တော့အာနာဂခန္ဓာဇာတိပြောက်ဆိုနေရအဲ့ဒီဇာတိပြောက်တာဒကာဓမ္မတွေစဉ်းစားကြံဒုက္ခသစ္စာပြောက်ပါဒုက္ခသစ္စာပြောက်တဲ့နေရာမှာဒုက္ခနိရောဓရောက်ရမယ်ပါရောဒုက္ခနိရောဓရောက်ရမယ်ဆိုတာသိကြပါလားသိကြပါပါဘုရားဒါဖြင့်ဓမ္မတို့ဒုက္ခနိရောဓကိုဘာသစ္စာလို့ဆိုရမလို့နိရောဓသစ္စာကျေနပ်ဗလားဒုက္ခနိရောဓကိုဘာသစ္စာခေါ်ကြမြန်မာလိုရှင်းရှင်းပြောတာနိဗ္ဗာန်ရောက်တာမြန်မာလိုရှင်းရှင်းပြောတာအဲ့ဒီနိဗ္ဗာန်ရောက်လေဘာဖြစ်လို့ရောက်သွားပါလိမ့်မလဲလို့ဥပါရုစဉ်းစားစမ်းမေတ္တာမေတ္တာဆက်ပွားလို့မလျှော့နဲ့ဒီတစ်လုံးလုံးမလျှော့နဲ့ဘာဖြစ်လို့ပါလိမ့်မေတ္တာဆက်ပွားလို့မေတ္တာသစ္စာပွားလို့ဒကာရမတို့သိချင်မှစမ်းအင်းတဏှာဥပါရဏေပြောက်သွားတာလည်းဘာကြောင့်ပါလိမ့်မေတ္တာဆက်ပွားလို့နောက်ကန္နာပြောက်သွားလို့နိဗ္ဗာန်ပေါ်လာတာလည်းမသိချင်ပါနဲ့ခန္ဓာကြီးရတဲ့ငကောကငါ့ကိုငါအထင်းနေတဲ့ဥစ္စာအနိစ္စဒုက္ခအနတ္တဖြစ်လာတာလည်းဘာကြောင့်ပါလဲမေတ္တာပါဘုရားဒီနေ့သူပြောခေါ်တယ်ဥက္ကမောင်ပါဘုရားဇလုံးလုံးနဲ့အကုန်ပါတာသိအောင်လို့နော်ဇလုံးလုံးနဲ့အကုန်ပါအောင်သိအောင်လို့ဒကာဓမ္မတွေရှင်းလင်းပြီးဒကာလာပြနေပါတယ်ဆိုတာပြန်သဘောပါတော့ပါဘုရားဒါကမေဃဒေသတစ်ခုတည်းပွားနေလိုက်တာသမုဒယဒေသလည်းသေတယ်ဒုက္ခဒေသကိုလည်းမြင်တယ်နိရောဓဒေသကိုလည်းရောက်သွားတယ်ဘယ်မှာဥပမာမေဃဒေသကသူပွားတဲ့ကိစ္စလည်းသူလုပ်ရင်ဒုက္ခဒေသကိုပွားတဲ့ကိစ္စလုပ်ရင်မတတ်နဲ့သမုဒယဒေသလည်းသေတယ်နိရောဓဒေသလည်းရောက်တယ်ဒါကဓမ္မတွေဒါဖြင့်သင်္ကြန်ကြပြီတော့အော်နိဗ္ဗာန်ဟာဆူတောင်းလို့လားမဂ္ဂသစ္စာပွားတဲ့အလုပ်လားဘုရားသစ္စာပွားတယ်ဘုရားဒီနေ့ဒါရှင်းကျင်တယ်မှန်ပါပါဘုရားဒီကောင်ဒါရှင်းကျင်တယ်မှန်ပါပါဘုရားနဂရဂါရမတွေရှင်းကျင်တဲ့သဘောလေးသိပလားသိပါပါဘုရားဓမ္မရဂနိဗ္ဗာန်ရောပါလေနိဗ္ဗာန်ရပါလေဆူတောင်းတယ်ဆူတောင်းတဲ့အလုပ်လားတဲ့ပွားလို့ဒုက္ခချုပ်သွားတာလားပွားလို့ဒုက္ခချုပ်သွားတာဘုရားသဘောကျ
ဘုရားရှင်ကိုဒါဝင်ကဘာပါလိမ့်ဗျာဒကာရမတို့ဘာလုပ်ကြမှာဖြစ်ပြပါဘုရားတရားလည်းနားလည်းတော်တော်ကြာပါပြီဆရာဘုန်းကြီးလည်းဒကာရမတို့ပုံမှန်နေတိုင်းစေနာမေတ္တာရောက်တလုံးလုံးလို့ဆိုကျင်တယ်ဆိုတဲ့ဥစ္စာကိုယနေ့ဖြင့်ပေါ်ပါပြီဘာကူတာလုံးဆိုကျင်တယ်ဖြစ်ပြပါဘုရားတရားလည်းနားလည်းတော်တော်ကြာပါပြီဆရာဘုန်းကြီးလည်းဒကာရမတို့ပုံမှန်နေတိုင်းစေနာမေတ္တာရောက်တလုံးလုံးလို့ဆို
ဘဝရင်ခန္ဓာကြီးကဘယ်လိုပြောလာမလဲဒီကဒုက္ခဒေသပဲလို့ခန္ဓာကပြောလိမ့်မယ်သမုဒိယဒေသလည်းကျုံးမရှိတာဘူးလို့သူပြောမှာမှန်ပါဗျာဒုက္ခမှာကိုယ်တောင်ကဘဝရုံပဲမှန်ပါဗျာရှင်းမလားရှင်းပါဗျာကိုယ်တောင်ကဘာပါလိမ့်ဘဝရုံပဲဒါဖြင့်ဥက္ကမောင်တို့ဆန်ရက်ပါမြင်ဘူးပါလိမ့်မယ်နော်ဆန်ရက်မှာဘာလဲအင်းမြင်တာမောင်းပေးမှာမောင်းတယ်လူကဟုတ်လား ကျွတ်တော့လောက်ကအင်းမောင်းယူမယ်မှန်ပါဗျာကျွတ်တော့လောက်ကဘာပါလဲအင်းမောင်းပါဗျာတခါကြွားပါစေဆူတောင်းအောင်မှာလားကြွားပါဗျာအင်းတခါလေးဖြူအောင်ကြောက်နေဖောင်းကြောက်နေဆန်နေတိုက်ပါစေလို့ပဲဆူတောင်းအောင်မှာကြွားပါဗျာအဲဆက်ပြောနေဆန်လုံးကြီးဆန်နေခွဲတတ်ပါစေလို့ဆူတောင်းအောင်မှာကြွားပါဗျာကျွတ်တော့လောက်ကဘာပါလဲမောင်းပါဗျာဆက်မောင်းအင်းလေဟုတ်ရဲ့အဲ့ဒီတိုင်းကျွတ်တော့ဖြစ်ပြပွားဖို့အလုပ
ဆက်နေဆိုတော့သိရပေါ့ဗျာအင်းငယ်ကလေးလည်းဆက်ခွာရဲဆက်ခွာမှာရေးပါတယ်တဲ့ကတည်းကတိုက်မှာပဲဆက်တဲ့ဆက်ကတော့ဟုတ်ပါဘူးဒါဝရံတော်ဝရံတော်ကအင်းငယ်ကလေးကိုရေးရှိတယ်ဟုတ်ပါဘူးတပည့်ရပါလားဒါပြန်လည်းဓမ္မတို့ဓမ္မတို့လောက်ကလည်းဘာလို့ရမှာတော့ဦးရပြီးတရားနာလည်းကြာပါပေါ့အရှင်ဘုရားနီးလာနေတာတလုံးနဲ့ပြည့်စုံပါဆိုတော့ ခန္ဓာကိုယ်ရဖြစ်ပြလာတာဝါယုမေမှန်ပါဗျာယုံမိပြီလားမှန်ပါဗျာခန္ဓာကိုယ်ရဖြစ်ပြလာရင်ဝါယုမှန်ပါဗျာဖြစ်ပြကြတယ်အနာမရှိသေးဘူးအဲမရှိတာကိုကျတော့ပြည့်ပြီးပြည့်ပြီးပြည့်ပြီးလို့ဘုရားကတောင်မကြီးတိုင်းနဲ့မြင်းနေပြီးတာပဲမှန်ပါဗျာမြင်းနေတမားလေးကြီးဖြစ်တမားသင်္ကပ္ပပါတာပဲမှန်ပါဗျာတတိယရိယာတွေနဲ့ဥဒ္ဒယာတွေကမြင်တာပဲမှန်ပါဗျာသီလရတဲ့လုံးနေတာပဲမှန်ပါဗ
đi ra ba bia ra lê y mà sang đi ra lê gom quá đâu mà ra đi ra lê gom đi ra bùa yên bê in gần lê bê bê y chí đi ra bùa yên bê ra ra mà rút là bó bà ra ô đà phiên đi ra ra mà rì mà ô bà mía lô bà mà rung ô mì nè gù đà khá nè gù rè mà yàng yàng mía phê bê chú nà yên lô bà lê chú lê ဘောဓာရေဖြစ်လဲဘောဓာရေဖြစ်ဘောဓာစကလေးဖြစ်ပြီရှိလိုက်ဘာမှသံမြောက်ရှိနေရင်ဘောဓာရေဖြစ်နေတော့စကလေးပေါ်လာရင်ဘောဓာရေဖြစ်ပြီဒီလိုရုပ်ရဲ့ရှိနေတော့ဖြစ်ပြီရှိနေတော့ဖြစ်ပြီကခန္ဓာဖြစ်ပြီဟုတ်လားရှိတာကဘွားနေတယ်မဲရှိတာကဘာပါလိဘွားနေတယ်မဲလို့ဆိုတော့ခင်ဗျားကဘွားစရာဖြစ်ကြတယ်ကလည်းမနေရတာ လာရင်ဘဝနေမယ်ဆိုလို့ရှိရင်ဒကာရမတို့ခင်ဗျားတို့ဒုက္ခဒေသကြီးညံ့ညံ့ဖြစ်လာမှာလေအမှန်ပါဗျာသမုဒယဒေသညံ့ညံ့ပါပြီညံ့ညံ့ပြတ်ပါပြီရှင်းမလားရှင်းပါဗျာအင်းဒါဖြင့်ဒကာရမတို့ထဲ့ပေးရစီအောင်ဘာထဲ့ရမလဲဆိုတော့ဒီညံကြီးပွားပါများလို့ရှိရင်ဖြင့်ညာဥက္ကမောင်ထဲ့လာတယ်လို့မှတ်လိုက်ပါဗျာပွားပါများဆက်ပါဗျာဒါဖြင့် ထွက်လာတော့အရင်ကလောကီမဲ့ထွက်တဲ့ထွက်လာတော့ဥပါဒံလောကုတ္တရာမဲ့မှန်ပါပါဗျာထွက်စားတော့ဘာမဲ့ပါလိမ့်ဟုတ်ပါဘူးဗျာအားကြကားလဲထွက်တဲ့ထွက်အောင်လုပ်လိုက်တဲ့ခါကျတော့မဟုတ်ပါဘူးဗျာဒါဖြင့်ပြီးနေအဲ့ဒါသတ္တဗံတည်တာပဲမှန်ပါဘူးဒါကြောင့်ဒီလိုလောကဘွားကများရင်လဲမက်ကထွက်ပြန်ပြီမှန်ပါဘယ်လိုဆိုကြပါဘွားကများမက်ကထွက်ပြန်ပြီဥက္ကမောင်ရသူကိစ္စကြံနေလို့ဒါလေးနောက်ထပ
ဘာသာကြီးဒုက္ခသစ္စာဖြစ်လာအောင်လုပ်တာလေဘာသာကြီးဘာမှမဲ့ကိစ္စနေရတဲ့သစ္စာကြီးပေါ်ပေါက်လာတာရောသူကလည်းတဘွားတော့ဘွားနေရသူလည်းဘွားရင်းပါဖြစ်လာကြလို့မျိုးတော့ဘွားရင်းထွက်လာတယ်ဘုရားသစ္စာဘာသာလိုက်နေရတယ်ဩဘွားရင်းထွက်လာထွက်လေလေဒကာရမတို့ထွက်လေလေဒ
ကိုယ်လေးကကုန်နေတယ်မှန်ပါဗျာထွက်လေလေဒုက္ခမှန်သိလေလေမှန်ပါဗျာထွက်လေလေတရားတဲ့စားကိုရောက်ကိုနီးလေလေမြေမောက်ပြီးနီးလေလေမှန်ပါဒါလည်းဒီလိုကိစ္စတွေကဓမ္မတွေဘုရားနာတယ်လဲကြာကြပြီတတိယကိုကလည်းမှာတော့နောက်မမင်းနဲ့တော့ခန္ဓာကိုယ်ကမှာပေါ်လို့ဖြစ်ပြကိုချစ်တော့ကွာနေရုံပဲမှန်ပါဗျာကွာရင်မှတန်နေညံပါသေးလားမလဲအဲထွက်လာတော့ဆိုတာလောကီကလောကုတ်ဖြစ်တာမှန်ပါဗျာသူထွက်လာတော့လော
tan cái gì cả bá là gặp chấp nhận không nếu là cái gì phong cái gì là cái gì gì là cái cái mà được phong là cái gì bị cái là cái đồ cái chết đàn này bị phong như phong này nè bé thưa cha nếu mà khăn ra thế này là gì là ngã tu thế này là gì là bỏ cả nhà ra này đâu có biết sao lúc cái tay mình này bị cái là chết luôn bé đấy mà gì bé nó cái sao lúc vào lên cái đó mà ลูกติดจ้ะลูกอาดีแล้วเช่าลูกติดครับตะมุริยะเทศาแล้วไปนั่งดิลูกอาเทศาแล้วไปนั่งดินี่อะไรเทศาแล้วปัญญาเอาอย่างตัวไหนดิตะบอดจ้ะจ้ะอ๋อดาเพิ่นแก่มาโหลเอาไปลูกมาบาลีครับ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 คร
ဘာကြာပါဘာမီးကတော့ဗျမရဲ့လေဆိုတာလားကိုနောက်ဆုံးလို့ပါရမီက
มาไล่ตาล่ะบ่มาไล่ตาล่ะบ่มีก็တော့เมหอดิเสียรองนมองสิงาผู้บีบีลงนี้ก็ยินเมยาบิหมูล่ะเอ้อน่ะงาปาฏิตาวงกုံบีสุบีปาฏิกะจะชุบตัวไปทีนี้อะไรกันเนี่ยว่าเลยเสียเสร็จไล่ตาไม่ยอมมาตั้วหรือเปลี่ยนล่ะครับบ่ว่าจ้ะครับดาเนี่ยบ่ว่ากันกรณีนี้ก็เยอะชะ ผมน่ะเนี่ยก็เมยเลยพี่เหรอเผียก็ปุญญาเนี่ยมาเบรนเต็นน่ะโอเคกนัสสะเต็นอ่ะบาเร่เตะเต็นเนี่ยแกนอกจากจะ 20 ทีนี้ก็มาเต็นได้ปัญญาก็ดีเหมือนอเส้นใต้เนี่ยป่าไปแล้วไม่ได้ครับคุณน้าก็ไม่ได้ครับก็กนะกนะบอกกันน่ะปุญญาสุดาตัวไม่ได้ฮะชื่อเลยกว่าดูเลยชื่อได้เว้ยกว่าเสียชื่อแล้วทีนี้มาเรียกมากว่าสรเมียงก็ปรมาเรเสขวนายันเต็นอะไรกว่าพี่เรามาเอ่อกุญจิดิบาริเต็มหมดเต็นอะไรกว่าพี่เรามาสีบิริกาละชื่อนอกสุเต็นอะไรกว่าไอ้นี่โยมนี้เต็นอะไรโหลงายดีตาดิเลย ကျေးဇူးတော်ဒီလလုံးယုံဖို့ယင်သိရတော့ဘောကြဒါကြောင့်တရားဓမ္မတွေရောက်လာတဲ့ဆိုသီလပေးတာလဲခင်ဗျားတို့သီလပွားပြီဟုတ်ပါဘူးဗျာဒါကတတိယရောက်လာတဲ့ဆိုအစောအစတင်တာသီလပေးအစတင်သီလလေးယူတော့အစတင်ပြီသီလလေးလုံအောင်တင်ပေးတာပဲဘောကြသီလလုံးယုံကြည်ကြလားဘာတင်ပေးတော့လို့ဓမ္မတွေမေးတဲ့ခါကြတော့ရှင်းပြန် ไม่งั้นก็บ้านเนี่ยปွားลูกโซดาเลยไม่เต็มล่ะเออผิดเป็ดชื่อโซดาเอ้อไอ้นี้ดิบาดิเป็นหมดไม่ทราบสิเนี่ยเฮ้ผิดเป็ดเป็นเมียนๆลงดิฮะเออใช่พี่กาล่ะเอ้อไอ้นี้อ่ะตําราตีละดิลงลุบไปนะเออเอาว่าจ้ะจ้ะไอ้เรามาปွားได้น่ะแรงนี้แรงไงเนาะตะการะมะรู้เบิกกาการะมะผิดเป็ดไม่เลยสิงงเลยก็ไม่เต็มเออเอาเส้นแล้วกันล่ะไป นอกจากอะไรธรรมะนี่ผิดเป็ดก็เค้าเนี่ยรู้ตาวงก็ปွားกันนี่รอตมุติยะตับโผล่แล้วตูลุบตัวเลยมั้ยทุกข์ก็ไปมันนินๆตีโผล่แล้วนินนึกกันญ่ำออกพี่โผล่อวิชชาจี้ก็ดุเถรจี้ขวางลุบโผล่ตูก็อวิชชาจี้ก็ละป้าอ่างป้าอ่างลุบมาแล้วอุเข็มมองดิปွားเนี่ยพวกก็ลุบกว่าป้ามามึงเนี่ยก็จะดอดาถ้าไม่เอาไม่ลุบเลยล่ะเออดุเถรดีเลยสินชื่อเลยกว่า ဒါနဲ့ဘုရားလည်းရှက်ရှိတယ်။ဒါရင်ရှင်ပြရည်သာမီးတယ်ဒီလိုဆိုတော့နိဗ္ဗာန်ရောက်တာပေါ့။ဘုရားလည်းသိ။တတိယရည်သာမီးတယ်လေဒီလိုဝေရင်အဆုံးကမ်းတန်အောင်တတ်မြောက်တာပဲ။ဒါရင်ကတော့မသိလို့မေးပြစီ။မသိလို့မေးပြစီ။ရှင်ကတော့ဒီလိုပထမသီလသမารီပညာအနေနဲ့အရှင်တန်းသင်လိုက်ပါတယ်။သင်လိုက်တော့ဒီအကုန်နည်းများနိဗ္ဗာန်ရောက်ကြတာ။ရှက်ရှိလာတာ။ အကုန်များနိဗ္ဗာန်ရောက်ကြသလားလို့ဆိုတော့ဒီလိုကွာတဲ့ဘုန်းကြီးကဒီလိုရှိတယ်ကွာလူတယောက်ကိုတဲ့လမ်းမသိလို့မေးတယ်တောဒီပြည်ပဲမလုံးလို့သူကမေးတယ်တဲ့လမ်းမှတွေ့လို့တောဒီပြည်သေးတယ်လို့ပြောတယ်ဒီကနေတော့ရေကန်တွေ့လို့မရေကန်ပြီးတော့တောဟုတ်တော်လို့မတောဟုတ်ကကြော်တော်လို့ရှိရင်ဖြင့်သရုံးကြီးတင်မြင်ရလေမြင်ရလို့ရှိရင်ဘယ်ဘက်ကလှဲ့ဝင်အဲ့ဒါတောထိမြူပဲပြောတော့ပြောတာပဲတဲ့ပ
ကိုယ်ကပြန်ဆုံးမှာပဲတဲ့အဲ့ဒါတတိယသမီးဆိုတာနားထောင်လာလေရှိတယ်တဲ့နားမထောင်လာလေရှိတယ်အကုန်ရောက်တယ်လို့ငါတောင်းမခံဘူးယင်းပြီလားယင်းပါပါဘင်းလေတရားဓမ္မတွေခင်ဗျားတို့ဘွားပါဘွားပါဆိုလို့ဘွားညာဆိုလဲခင်ဗျားတို့ကတော်ရဲရောက်မျက်စိလဲဆိုအိမ်ကြီးကကိလေသာတော်ရဲရောက်ဘွားပြီဆိုတော့မျက်စိကလဲလဲထွက်မှန်ပါဗျာယင်းပြီလားအိမ်ကကိလေသာတော်နဲ့တူတယ်နော်အိမ်ကကိလေသာတော်ဆိုတော့တရ
ီးသေးရဲ့မရှိပါဘူးဒါပြန်အကုန်ကိလေသာကကုန်ခင်းတာပါဘယ်ဟာလေးမှသူကအသုံးချမဖြစ်တာပြန်အိမ်မောကိုမထားဘူးမှန်ပါဘူးအကိလေရှိပြန်တယ်ဒါလေးပြစ်လိုက်တော့မယ်လို့ပြောရင်အမလုပ်ပါနဲ့သူနေနဲ့သူသုံးအောင်ပါဟမ်ဒီတိုင်းမလေဘူးလားအင်းဒီတိုင်းနေတယ်ဒီရတောင်လေးလေးလားလကားပါပဲဆိုမဟုတ်သေးဘူးနေကြတော့သုံးမှသေးတယ်ဆိုတော့နေတနာရရှိသေးမရှိပါဘူးလားအဲ့ဒီလိုနဲ့အိမ်မောမှာပြစ်စရာကိုပါရလားမပါဘူးဗျာတော်ကြအဲ့တော့အိမ်မောရောက်သွားလို့ရှိရင်ကိလေသာတဏှာဒေါသပိရိကလာနေတာနဲ့ခொနဲ့ငါဒကာဓမ္မတွေဖြစ်ပျက်လန်းကိုလိုက်သေးရလားမလိုက်ပါဘူးဗျာမလိုက်တော့သူကိလေသာတော့ပဲပြန်လှည့်မှန်ပါဗျာ
Then let her go. Puna and I read them in the Dilover got a land of Audi with a Pia like that, but there do I so much like a male cook. Jimmy, you know, Ella, do my last thing she bad, Ella, quite a book of my job mean did it. Siamala, but who bought me need it? Every mother when you got at the Adamar, ship that boy and every ladder come out of Lunium Mare. The Maris are like a matter of look at her father, Bobby. Vinya said, I like. ชื่อจริงยิ้มบาลิเมไม่เปล่าล่ะครับเปล่าครับยิ้มได้จังไงกันเนี่ยล่ะกิเลสตาเตอะไรอยากก็ไม่ได้เลยนะครับได้จะเลยเช่นนะเพียงจะตาเกษะนาเกษะมะเลตาเรเกษะมะชองตาเรเกษะอุคมุชุบล่ะพี่ครับแล้วก็กิเลสตาเตอะไรอยากตาเรเกษะชื่อโดราละบัวเรเกษะนอกเปลี่ยนสุขตาครับเออไงดีจังนี่แหละชื่อโดช่องๆตัวเรกว่าเรมาเรเต็งตัวเราตอดิบีเนี่ยดูเนี่ยนิพพานยกจักเด้ ဒါဆိုရင်ဒီလိုမျိုးတွေကြားရတယ်လားသွားတဲ့အတိုင်းကမှတ်လည်းမထားတာကတမျိုးသွားတဲ့နေရာမှာသူကမျက်စိလဲတာကလည်းတမျိုးအဲ့ဒီမျိုးမျိုးတွေကြောင့်ငါဒီသားတွေမှာလည်းတချို့ပဲရောက်တယ်တချို့မရောက်ဘူးလို့ငါတောင်းခံတယ်ဖြစ်တယ်မလားဖြစ်တယ်စတဲ့မုံကဒေလဲအစအဆုံးမှရှိတာပဲဆိုတော့ဘုရားမဟောလားဟုတ်ပါဘူးဗျာဒါနေရာတော့မှဒီကဒီထဲမှာခင်ဗျားတို့ကမနေကောင်းတဲ့အရာမသွားကောင်းတဲ့ခကြီးရယ်လို့ခင
mà tôi làm cái giá sợ là đi nhà anh tôi lấy xe mẹ tôi đâu có một lúc mẹ mẹ đi giá sợ thế nhà đây là mình đi làm cái giá bìu đấy mà tôi làm cái giá cũng miếng miếng bìu đấy ai ra giàu thế họ làm người ta đi xong đi nhà giá lấy xe về nhà khoe bị cái là nhà ta lại về mà lại này rồi lại này lại miếng bò vậy ai ra cái nhà này nhà này về thì về lấy về cũng đi nhà xí bì bò thì lúc đó xuất hiện mấy cái này làm người ta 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 bị tụi mày đi làm người cái mà xí bì bò rồi chúng ta chỉ là lấy lấy ra rồi bắt đem ăn xem được phụ thuộc ra được rồi là ai đi lấy số ra rồi biết được cái gì làm mà đi thấy ra cái tiền xí ra cái tiền nhà đó là tu tao đi đi đấy tu đấy nhiều chỉ có mà không đủ bảy là nên gọi đi mà bên này nhà bên này đã nhà rồi bây giờ cái này anh ấy thấy như sang như thế này rồi xem là đi nhà ấy khổ lắm mà xem như cái miếng ăn này như thế nào mà giờ thì chưa đói rồi sao đâu bây giờ đi vào xem nhà nhà xem này rồi xem xem đã được mất đã phô đã rồi xem như thế nào mà xong mà cái gì mà cái xem như này như thế này là cái gì cái này là khổ nữa rồi rồi đâu mà đúng vậy rồi thế là ai đó nếu mà mất xí luôn mà yếu đà la tôi ở đây luôn ở bên nhà luôn mà yếu đà la cô cô cậu luôn mà yếu đà la sửa ra cái cả đó là bây giờ là gì anh cái này mình phải cho tôi xem là cái gì mà nếu mà mất xí luôn mà yếu đà la mà tôi ở luôn mà yếu đà la tôi bây giờ này cô cậu đi luôn là ủa tôi nhắc cô cậu đã yếm xíu nữa dính gì vậy ra? Ở đây chỉ là để quay cặp đà lạt vào đúng. Ba mươi sáu vừa ra. Đi đâu xin này lấy lấy xin xin nấu lúa. Cái này anh chỉ là gì cái gì là lấy này để lúa. Làm gì mà lúa? Ai ông này tuổi anh? Tuổi sớm. Thôi vừa. Cái này người ta bây giờ người ta lấy này để nấu lúa tiếp cả. Người ta mà lấy lấy lúa tiếp cả làm gì lấy xin lấy xoài lấy xin. Tu cả. Chính chắn đi đấy. Đấy là chính chắn này thì này mà chắn này lúa thì cái làm mà lúa. Lúa này trong đó có ý gì đâu? Vì thế anh xin chân này lúc đi áo mạng bảo vụ Dính gì vậy là anh xin chân này lúc bây giờ đâu Dính gì là nắp chân là sửa lại khăn là gì vậy Vậy là sửa chân Dính gì là nắp chân là sửa lại khăn là gì vậy Sửa lại ủ khuyên mong dính gì vậy là Cái khám nhà rồi Khám nhà rồi tới xỉn là Cán chồng là tới xỉn nó Ủ đi chồng Ahara chồng cái gì sẽ chẳng có cái số lượng sẽ cả chỗ này này thì ra xuyên xa lực thì ra xuyên tắc lực thì ra lấy gì đấy sẽ không được cái gì đấy lấy gì được bao giờ ấy là cái gì cái gì trong này cái làm mà để lấy trong gì lấy trong này mà chốt xả xả lại được u bài này cái nào cái chốt xả là bao giờ cái nào bao giờ ấy là cái chốt xả luôn u cái mong cái đó tôi cắt xin cái sao mà sao nhỉ? Xin phép rằng là phải lưu thâu thâu đi mà về. Sao mà sao nhỉ? Lúc tôi cắt chân là cắm nó bỏ đi. Thế rồi mà cắt bàn này, để chú đi dài gì đi. Để chú đi dài gì đi mà u gà đi.
ဖရဲတဆူနဲ့တဆူကြမှာအစားကိုမစားရသေးတာရှိသေးတယ်မှန်ပါဗျာရေမတော့ရပြိတာရှိပါသေးတယ်ဒီပါရလားလို့မသိပါဘူးဟောကံဟာရနဲ့နေတာမှန်ပါဗျာဥက္ကမဘာဟာရလဲကံဟာရကံကမင်းမသိရဘူးငတ်တန်ငါရှိကျင်တယ်ဆိုပြီးတခါတည်းအရှင်ရှိကြီးနဲ့ထားရတာမှန်ပါဗျာရေမိဗလားအဲ့တော့ဒီထဲမဘူးထဲဆုံးတော့ကံထဲဆုံးပဲဆိုတာသဘောကျအဲ့တော့ကမ္မဟာရလို့ဥက္ကမခေါ်သည် ဘာကြအဲ့ဒီကံနဲ့ခင်ဗျားတို့အသက်ရှည်တဲ့ပုဂ္ဂိုလ်ရှိတယ်နော်အဲ့ဒီကံမထောက်ပံ့လို့တူတဲ့ပုဂ္ဂိုလ်ပေါ့ရှိပါတယ်အဲ့ဒါအဲ့ဒီကံကခင်ဗျားတို့ဘယ်တော့မှပြုတ်ထားတဲ့ကံတုံးလို့မေးလို့ရှိရင်ဖြင့်အတိတ်တုံးကပေါ်ခင်ဗျာဒါပဲရှိဘူးခင်ဗျားတို့အသက်ရှည်နေတာဘယ်တော့မှပြုတ်ထားတဲ့ကံမလေးမရှိပါဘူးအဲ့ဒီအတိတ်ဆိုတာကလည်းပြောစမ်းပါဦးလွန်ခဲ့တဲ
ဟုတ်တယ်ရှင်လက်ခံလေးကိုမသိနိုင်ဘူးမသိနိုင်တော့တရားဓမ္မတွေဒီလိုစဉ်းစားရတိုင်းတို့ဟာကံကြောင့်သိရှင်တာတရားပြီးဒီကံလည်းဘယ်တော့မှပြည့်ရဲ့ကံဆိုတော့လေတို့ကလည်းမသိဘူးမသိတော့ဘူးသူဟာတို့ကိုဘယ်လောက်ကြောက်အောင်ပဲနှစ်ဖြင့်ဆက်ပေးမလားတပည့်ကြောက်မရှက်မလားမဟုတ်ညရင်ပဲသူမဆက်တော့ဘူးလားဘုရားကြီးကြားမရှက်ပါဘူးတရားဓမ္မတွေဘုန်းကြီးရှင်းရှင်းပဲပြော ဘာကြ။ဒါဖြင့်ဒကာရမတို့ဘုန်းကြီးရှင်းရှင်းပဲပြောပါမယ်ဒကာရမတို့တလန်းရှိတော့ရှိတလန်းလန်းနဲ့ညာဘက်ကဘုရား။ကံကအဲလန်းနဲ့အကွာ။ကံကရှင်ခွင်လေးပြလိုက်တော့ဥရတယ်မရှင်ရလားဗျ။မရှင်ပါဘူး။ဒုတိယလမ်းကြတော့မပြီးတော့ဘူးဟဲ့ဆိုတော့ဒုတိယလမ်းမလန်းနဲ့အချိန်ကိုဘိုင်းဆိုလဲတာ။မရှင်ပါဘူးဗျာ။ဘာကြ။ကံကကျွတ်တော့လည်းမသိရဘူးလေသူကနည်းနေတော့ဂုံးသွားရ။ဂုံးသွားဘူးလား။
ကျိုးရတာခါတည်းနေရာတယ်တချို့ကပြောကြလေးပြတ်သေးသွားတာလေးပြတ်တော့မကံပြတ်တာယင်းနေကလားလေးပြတ်တယ်လားကံပြတ်တယ်လားအမလည်းလေးရတာခင်ဗျားတဲ့ဒီခန္ဓာကိုယ်ကြီးမှာသွားကြည့်အတုပဖြစ်တဲ့အခါထမ်းကြည့်နှိပ်ကြည့်အထင်ပြောလားရှိလားရှိရင်လေးရှိပြီလားမလေးရမပြတ်ဘူးယင်းနေပြီလားဘာပြတ်တာလဲကံပြတ်တာကိုခင်ဗျားတွေကဘယ်နဲ့ပြောကြအော်လေကကံနေရှာတယ် ကံကပ်တာပတ်တာဘာကြောက်လားကံကပ်တာဒါဆိုတာရှင်းရကြဒါပြန်ဒကာဓမ္မတွေဒီနေ့ဒီကပြန်တဲ့ခါတရားလာအထုတ်ကြမထိုက်တန်တော့နော်ပြီးတော့ရှင်းကြတော့လည်းအိတ်ကြမယ်အိတ်ဖို့ရတော့ဖြင့်ကံကပေးမှာနိုးလို့ရမပေးရင်ခင်ဗျားတို့နိုးနိုင်မှာမနိုးနိုင်ဘူးမနဲ့သွားကြည့်လို့ရှင်ပြန်အိတ်ရမတာကမထဘူးတဲ့ပြောရုံပဲဘာကြောင့်လဲဆိုတော့အိတ်ဖို့ရကံကတော့ပေးလိုက်တယ်နိုးလို့ရကံကြတော့ဥက္ကမောင်က
ဒီကနေ့ကခင်ဗျားတို့အနေနဲ့ရှူဖို့ရှိုက်ဖို့ပေးနေရတာသမင်းစားဖို့ပေးနေရတာဟုတ်လားသူတို့လဲဥပါရင်အတော်နင်းနေမှန်ပါဗျာနဲမနဲ့စမ်းစားနဲပါဗျာဥက္ကမံဘယ်လိုထင်တော့နဲပါဗျာနဲမနဲ့လို့တက်တယ်ဒါကလုံလောက်ပြောနော်နဲနေတယ်ဆိုတာတက်တယ်ဒါကလုံလောက်ပြောမယ်ဒါကဓမ္မတို့နော်နဲနေတယ်ဆိုတာဘာကြောင့်လုံးဆိုတော့ အဲမြေလုံးကငယ်တုန်းကမြေလုံးကကြီးကြီးလေးနဲ့အခုနောက်ထပ်ဖြစ်တဲ့ကံကထပ်ဖြစ်တဲ့မြေလုံးကဒကာရမတို့အမွဲကြီးဖြစ်နေပါဘုရားအင်းကံနဲ့တော့လို့ပေါ့မှန်ပါဗျာဘယ်နဲ့ဆိုကြလဲအင်းအာယံဗလာတွေရှိလိုက်ပြန်လဲအင်းအာယံဗလာတွေရှိသေးရှိကြသေးရလားရှိပါဘူးအခုအာယံဗလာကချက်နေတယ်မဟုတ်လားမှန်ပါဗျာအင်းစကားနဲ့ရေးရဖြူရင်မောင်းညို့ပြီးအယောင်များထွက်နေရဲ့အခုတော့ဖြစ်ဖြူအောင်ပြေး
ပြောကြဘူးလားပြောပါဘူးဒီမှာလည်းခန္ဓာကိုယ်တော့မှကံကြီးခံပြီလို့ခင်ဗျားတို့မသိဘူးလားသိပါဘူးခန္ဓာရှင်ပြင်တို့မထနိုင်တော့ဘူးဆိုတာမသေးကြဘူးလားသိပါဘူးအဲ့ဒီကြောင့်လည်းတွေးလိုက်တော့ဒကာဓမ္မတွေဥပဒနာအချိန်ဆိုင်လို့တော်ပါဘူးကံကြီးခန္ဓာနဲ့ခင်ဗျားတို့ငါးပါးမဟုတ်တော့မယ်အချိန်ကြီးပြင်များတော့လည်းအဆုံးကြီးဆုံးဖို့မဖြစ်တော့ဘူးဒါပါကြလားသူတော်ကောင်းနဲ့ဆရာတော်ကောင်းတို့
A ching swan made a neve camiado, better than Levi Tokayoko. Never, I'm not just a comrade. Why, camiado? Oh, you mean Lucy, you know, Puny, don't need a little arm women in a gummy alone. Puny, I don't have a gummy alone. What's that? Nera? Kaku, Nara. Jimmy, you know? Now, she got a little level and then I'll tell you, I'll last with our goodness with you. And the problem is, if you are only 12 years old, and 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 you are Kneeling at the one he got out, dog like, lin like, dog like, lin like. Malara, son. Shut up, he told a lin like, Zabinga. Marina. Do not have another American American, and Basile could be salad, and Bali lin it, and Dusa, Camaria alone in it, How is it that he a man to win the trinity? Who did it that there again? He done to love. Larilla, every young, they are a man, oh, commander, and you do this sort of big bar, and when you see the two chain that you don't do, shock it up. You don't get his and lip on my own. Who got a letter when you never understand? When you see my shop there, say, I am a machine. Who got a hoodie? Do you know, commander, and then you got letter. What's that? Then I went out of my room, the other came to the major theater, what to go to get you. No, I look at it out of my room, but I look at it. No, I look at it. My boy, I'm a kid, I am my bomb of yellow. Don't call me there by me, say, young people. The movie of this, I go there, my bomb of yellow. Don't go there, I am going to name. Neither of this, I am. Logging young, logging young, young, sending mamma. Bye, jump. Oh, that's in the garamar. What is in the movie at this at a bath yaw? Look at this, now look in that kind of idea. Look at this, I said to Ethan York. The Vajar. Near at this, I said, I let Chicken to Yaw, Yoga. What am I and back at this, I do logging, make a logging, be a machine. Come on. Si ama mati ya bula. Ya bien, kami ada leuka. Pahalau apa? Baru bawa apa buaya? Eh, kanda cipti apa? Sebab dia, kanda cipti dengan dia, dengan dia, dengan dia, baru cipti bila bini rumah. Eh, apa pahalau baru ni? Wara leu sura, wara leu di, kalau mana leu alim, no? Jangan wara umah biasa le, ukem awam tu. They come up by Jemma, you don't acquire a yellow serum of Utaraqua. Who be that you have to acquire? Not yet, lady. When am I a gentleman, I see a lady can't shop. Get on lady, Chipazi. No be lady about it in the blue of the joke when they can't be Chipazi. Jemma, you're very little boy. William Mopu. A dumb young and Mopu. Jedi Jimbu William of Pibu. Jedi and Nang William of Pibu. Go on, maybe the gala. Ida, Uda, Yeri, that Kamazi, Hella, and Jagan, Shiri, Lady Yen, Ugun, Bazi, Daman, Najak, Lady, Nobilina, Kanja, Chirakrina, Kanja, we, Jemma, Yau, Lama, Jemma, Jemma, and Elope. Boko, woman of him. The Raja, Jerry, Vadego, Vadero, where am I local? Kanakana, Wallak, do wrong. Again, did you come out here? Did you have a busy green at ten? Who got a young lady? A Benima Ugon, I check on the chill level a year. I told Weaver. Weaver. Forever. That's it. Pilan may be Nidda the one at Lolo, Sudan the one at Locas. Oh, Pawi Daba Gisha, Buama Gisha, Buama Yama Silly. May I would it? May I go pay challenge? Pay Jaja. Jama, you have quiet. Jemaah sahli syah sahri, dia ulas sahron apa mah? Ada orang ni pihak ulas kuat. Jemaah kalimu awam. Ia mah jemaah tak boleh pihak kuat.
ကိုယ်လေးပြလိုက်တော့ဒကာရမတွေလေမောင်းတော့လာမပုတ်ဘူးပါဗျာအပူလေးပြလိုက်တော့အတွင်းကျုပ်တွေမှာရှိတဲ့အရေးလေးတွေကခန်းတော့တပည့်ပါဗျာဒီလိုကျက်တဲ့အနံ့ပေးမှလည်းကျက်ကောင်လေးဖြစ်အမေးအနံ့တိုင်းဟိုမှာအထက်ကောင်ကလိုက်ဖြစ်တယ်ဒါကြောင့်မြို့လူဇတ်သူသွားဖြစ်ဒီအနံ့မပေးလို့ရှိရင်တမျိုးဖြစ်ခြင်းဖြစ်တပည့်ပါဗျာဒါပြန်ကျက်မှရေးဒီသူ့အလောက်ကသုံးလို့ရှိတယ်အတောင်ချောင်းဝတ
အနံပေးတော့အဲ့ဒီသုံးလောက်သာလှုပ်လို့ရှင်ပေါက်ပါစေသည်အရေခံပါစေသည်အတောင်လက်ကလေးတွေစုံပါစေသည်ဥပုံပါပါစေသည်ဆိုတာဆူတောင်းရသလားတဲ့လုံမြတဲ့လှုပ်လှုပ်သွားတယ်နဲ့အောင်မြင်သွားတာလားမြင်သွားပါဘူးဗျာဒီမှာလည်းဒကာရမတို့တဲ့ကျက်မကြီးဒီလိုလှုပ်သွားတဲ့အခါကျတော့ဘုရင်က အတောင်လေးနဲ့ပြန်ပြီးအုံလိုက်တဲ့အတွက်ကျုပ်လေးဆယ်လုံးကလည်းပြင်မဲ့လေးဆုံးတွေရတယ်အတွက်ပုတ်ချင်းကြီးရင်းမရှိဘူး။အဲဒါလည်းဆောင်ရောက်သွားတယ်။ပြည့်တဲ့အဘူရာပြောလိုက်တဲ့ပြင်ကျုပ်တွေမှာရှိတဲ့အရေတွေကခန့်ချောက်တယ်။သဘောကျ။ပြည့်တဲ့အနံ့ကိုပြောလိုက်တဲ့ပြင်အတွင်းကျက်ကောင်လေးမှာကျက်ကောင်လေးလည်းဖြက်လာပြီးတော့ခြေသေးလက်သေးလေးတွေအကုန်မာရင်လား။ဒီတော်မှာကျက်ကောင်လေးတွေက
ကြောင်းနဲ့ကွဲတာအဲ့ဒီမှာကံကံနဲ့ဖွဲ့လိုက်ကြတာပဲရင်းနေလားဒါသူ့လိုရင်းလို့ဆိုတာသေးကြလားသူ့တောင်းနေတုန်းကကျမကြီးကပုတ်ကုန်ပုတ်လို့လုံးလိုက်တော့ဘယ်နဲ့တော့အဲခင်ဗျားတို့ကလည်းဖြစ်တဲ့တလုံးနဲ့လုံးလိုက်တယ်ဥစ္စာအနိစ္စဒုက္ခနဲ့တော့သုံးခုပြီးတယ်သဘောကျအနတ္တဆိုတာအနိစ္စဒုက္ခအနတ္တသုံးလုံးလုံးတာ ਨੇ အနတ္တဆိုတာအနိစ္စဒုက္ခအနတ္တသုံးလုံးလုံးတာ ਨੇ ကျမကြီးသူ့ဝတ္တရားသုံးခုရွတ်ဆောင်တယ်လေသူကွာခေါင်းကမရညာငယ်ရတရားဓမ္မတို့ကိလေသာအစေးတွေ၆တာလဲတဲ့ပွားလို့မှန်ပါဘူးဒီကမ္မဘာလဲကိလေသာ၆တာပွားမှန်ပါဘူးကျမကြီးဝတ်လို့ပေါ့ဗျာမှန်ပါဘူးညာငယ်တွေထက်လာတာလဲဘယ်နဲ့ကြောင့်ပါလိမ့်မလို့ပွားပါဘူးဒါပေမဲ့ကျမကြီးဝတ်လို့ပဲမှန်ပါဘူးသဘောကျလားမှန်ပါဘူးအဲပြမတ
ဖြစ်တယ်လို့ကဘွားဖို့ပဲ။ဘာပါလဲငါရမ။ဘွားဖြစ်တယ်လားတိုင်းဘွားဖြစ်တယ်လားတိုင်းဘွားဖြစ်တယ်လို့ကလည်းဘွားလေး။ဘွားဖြစ်တယ်လား။အဲဖြစ်တယ်လားမရှိတဲ့ခြင်းရှိသေးလား။မရှိတော့။ဟောဒါကစကြေဖြစ်တယ်လားလဲ။ဖြစ်ပြီးပြပြီးလို့ဘွားနေပါ။ဘွားနေရင်မှတည်းနဲ့ကျမကြီးဝတ်နေတာနဲ့ပဲ။ ကျေကျေရေမပုတ်တာလဲကျမကြီးဝတ်နေမှုတောင်းကားမှုကြောင့်မှန်ပါဘူး။ကျေကျေရေခန်းချောက်တာလဲမှန်ပါဘူး။ကျမကြီးဝတ်မှုကြောင့်ပဲ။ကျဲအထင်းကျက်ကလေးတွေခြေကလေးတွေရင့်လာတာတော့မှန်ပါဘူး။ဒီမှာလဲကျက်တော့ဒီကိလေသာရေခန်းမှုကလဲကျွတ်ဘွားမှု။တော်ပါကြ။ဉာဏ်ထက်မှုကလဲဘွားမှု။ဘွားမှုကလဲပြမက်ကလင်းတွေကိုမြင်ရတာလဲဘွားမှု။ဟောဥစ္စာတွေပါသွားတာကို အဲကံပြီးထွက်နိုင်တယ်လေပြင်ပတ်တိကတော့နိဗ္ဗာန်ရောက်အောင်သွားနိုင်တယ်လေဝါပါဘုရားကျွတ်တော့လောက်ကဘွားမှုပဲဘုရားဓမ္မတွေဘယ်လိုမှတ်ပါဘွားမှုဩော်ဒါရင်ဘွားမှုလောက်ကိုကျွတ်တော့ဘုရားကျေသွားပြီးပေးတော်မူပါဘုရားလို့ဇရုံးကြောက်တာနဲ့မသွားပါနဲ့မရဘူးရောက်ပါဘုရားနောက်ကတိသံဖြုံတော့မှန်ပါဘုရားသိချာကုန်ကြီးကဘယ်လိုသင်ပါလဲနိဗ္ဗာန်ရောက်ပါလိမ့်ဖြစ်နိဗ္ဗာန်ကြီးပေးသနာတော်
ဝါရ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 ဝ
ဒီကဘာလို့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 ဘာ
Yamala. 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 Yam